မန္တလေးပြည်ကြီးဒဂုံမြို့နယ်စက်မှုဇုန်အတွင်းရှိ United Maraban UV ဘဏ်ခွဲ၌အောက်တိုဘာ15ရက်မွန်းလွဲပိုင်းတွင်ဓားများတိုက်မှုတစ်ခုဖြစ်ပွားခဲ့ပြီးငွေကြေးသိန်း200ကျော်သွားခံရကြောင်းပြည်ကြီးဒဂုံမြို့နယ်ရပ်ကွက်အုတ်ချိုရင်မူဦးစိုးမင်းဟန်ကပြောကြားခဲ့ပါရဲဆိုင်ကယ်အုတ်ထုတ်ဆောင်ထားသည့်လူတူဦးတီမွန်းလွဲ3နာရီခန့်တွင် Toyota Matu မျိုးစားကားဖြင့်ဗန်တို့ရောက်ရှိလာပြီးဘန်ဝင်နှင်းများကို တနတ်ဖြင့်ချင်းရွယ်ကငွေတောင်းခံခဲ့သည့်အ ར ွတ်ကျပ်100000ဆီဥစီ200000ကျပ်သိန်းညရာကိုဘဏ်ဝန်ထမ်းများကထုတ်ပေးခဲ့ကြအောင်ဦးစူးမေဟန်ကဆိုပါတယ်။ဓမြတိုက်သူသည်အပြာရောင်ပေါင်းမှင်နဲ့အဖြူရောင်အင်္ကျီကိုဝတ်ဆင်ထားပြီးတနတ်တလတ်နှင့်လက်ထိတ်တို့ကိုကားတွင်ချိန်ထားသည်ကိုတွေ့ရကြောင်းဘဏ်မန်နေဂျာနှင့်ဝန်ထမ်းအချို့ကလိုက်လံဖမ်းဆီးခဲ့တော့လေလူမြောက်သားခဲ့ကြအောင် မြွနေအုပ်ချုပ်ရမှုဥလာယောကဆိုပါရဲတရားခန်သည်၎င်းစီလာကိတိကာကိုမိရှို့ထားခဲ့ပြီးထွက်ပြေးလွတ်မြောက်သွားခဲ့ကြောင်းလဲသိရပါတယ်ဒီလိုစိတ်ဝင်စားကြကောင်းတဲ့အကြောင်းအလေးတွေကိုနေ့စဉ်တိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်